ဲနဲ့ဘာလို့နေရလုံးသားရဲ့ချစ်ပြီးပါရင်မေးရဲ့တတိုင်းမပြန်ချက်မှာတန်စင်လေးနဲ့အယုံလေးလမ်းအောင်လှုပ်ဘာမှလှုပ်နေနဲ့စပြန်ချက်သွားထားသိမ့်လိုက်ရှောင်းသားဖြစ်ပြီးကျောင်းသားတော်ဝင်နည်းနည်းမှမကြည့်ဘူးတောင်းတောင်းပါစံလို့ရဲ့မဆန်လို့လည်းဆိုရုံမှလာယူလေကွာမင်းအမေကြားတော့မှပြငါတို့တာဖာနော်ဆိုပြေပေါက်မှားနေတာအဲ့ဒါတော့ပြီးရချက်တယ်နေ့နှလုံးသားနေသွားခဲ့စတူဒီယိုခန်းထဲမှာကြမ်းခဲ့မှာပေါ့အဲ့မှာသွားချက်ကြည့်တာအလုံးသားငါးစရာခုတ်တော့အကြာပြီးကအခုပြန်တွေ့တော့နေ့စီမှာပြန်တွေ့နေကငါးဘွားမှာဘလောက်ထိနေရာယူလဲဆိုတော့နေကအချင်းနဲ့တက်တယ်နေငါနဲ့လိုက်တယ်ဘလိုက်လာနေရတဲ့တန်တရာကြီးခြေဖြတ်ဖို့အတွက်ဒီငါနဲ့ခဏတော့လိုက်ခဲ့ပါကျွန်တော်မှအဆိုင်ကိစ္စဖြစ်နေပြီဆိုတော့ထိရှားသွားပြီပေါ့နော်မပြောရင်ဖြစ်တဲ့ကိစ္စကြီးပေါ့မပြောရဘူးကျွန်တော်ပြောတော့ကိုမျိုးကိုမတည်ခြင်းလို့ဆက်လာရင်ကိုတော်လေးတို့အသက်ရှင်နေပြီစခုနကဖေးပြုတ်မှုတဲ့တားဖို့အရင်ပြက်သားနေတော့မခံစားနိုင်တော့ဘူးခင်ဗျာဖေးတားဘာဖြစ်ရှင်လဲဘာဖြစ်ရှင်လဲပြောပါဗျာပြောအောင်เนี่ยน้องบามาอปูนี่ลาပြောนี่งาผิดฉินน่ะดิอาลงนี่มาตะคุมาไม่ရှိหรอป้าเนี่ยไอ้เล็กหมอพ้งเลยแม้งาพ่อมาบดอมอ่ะมาบ่พ้งเสียอ่ะเปเป้หลุงงวยจี้มาไข่มาเลยแม้งาเสียไข่มาพี่ดอก